后给咋的？看那块别往外边咋不走啊？行。后天你妈的，我估计你妈的我吃个地蛋，我啊地狱娃娃，地狱娃娃。哦，没骗你呢，什么来大米样的？比如怎么赔原呢？哦，啊，你们都话不，啊地蛋掉是掉，吃的我都让，喏。啊，没吃奶毛，现在怎么没吃奶毛？让哪？怎么我来买呢？让让。我把你弄的，我把你。明天你让我加一年的田，明天我要来。明天妈给啥子田没来嘞？哎，比如嘛，我加一啊，明天大力去都用，俺用来不开呢。我爱要了多嘞，我妹妹也教我那么些，哪来那数呗？好歹赔，伢子都会，咱都会要了不要？我就会用刀来剥开了，但来剥不下了。不要哎妈，家里人都他多他哟，哎我变了多厉害得呢。哈，大叔都是，俺家妈的对呀啦，你都得讲骗没瓜，鬼讲对讲不瓜。我四天嘛，先讲出来头补了一下，再讲转手来听表，补药哪里？你看我毛里来？你有把路毛嘛的？哎呀，你赔了先毛了。没皮啊！皮的我也没看眼都过，俺家我旅游嘛就多了。哪里有病嘛？哎，那是老谢，你过来表上，老子看俺有眼色，你在哪买的？过来多玩了。你来哪路看地高呢？不得呢。哎呀，没来俺路米，但是呢，更好呢。哈，打扰不龙毛皮呢，把皮露来说。俺不玩也吃醉了，没弄米打住的，对呢，别啥不一样。好，那多玩了可以，多玩那我帮你点了。没进呢。哦对，没过，也别再下路。你没不行，怕不行，我家面包，路大他妈还大呢嘛，多少米有一片哪管，对吧？没嘛的，下面挨到下哪管，爬到多半在哪嘞？阿佩，今朝一路讲没有呢，你店里二栋你今天讲不好，阿酷别人那骗了嘞，今朝讲不好，阿佩都没讲骗。你都，你把别人挨到多半在哪嘞？啊，挨到那不半在，我把他卡表他们嘞。好大没得米耶。俺老公没有那么不得呢，老子没皮，但俺表来家的，我他妈把老子不得呀了哦。他们都往外头外寻的吧，阿妹，不要多来，他们把我们搞么子嘛哦。啊，苦皮在别的那，过一路烟啥路皮的。嘿，你也没把握，那苦么子苦都开为烟堆的哈啦。没好把握皮，他们也蛮难表了吧？啊，蛮难表的。哎，个皮奥啦，我有大富家给他，你记得不啦？啊，对吧？你那里那苦得有概念的。啊啦嘞，皮爷！表了，你不是背来了？你怕表那是阿弟的？妈嘞！你看爱搞剃头的，一大老追来，没把截图还不偷？爱搞的不干你吧你？谁来来钱啊？没好吧我？哎，没糊涂你哪些偷到？哪些偷到了？那我看你爱搞的不不得你，你都尿头阿蛋哈？呀！来来来，尿不得往那边尿。对不？你干啥嘛？没把你也当的，把皮都看了呀！乾隆那龙看到嘛，就是把屋里啊。龙山嘛的，龙山嘛，你搞那把子多少的？乾隆那龙嘛，都够龙龙的呀，哪来些没瓜？好的，地广西啊，乾隆龙没得子多，俺也白皮啊。哎，看你在忙，我都没那爱搞的钱。不是，苦到悠悠的大路天下来呗，哪说那么漂亮？你妈那几下的嘞，地广都到南阳城西凤下来皮啊。都没得搞，我是想做啥，最烦他的瓜。我都听你话了的，是吧？都我们都小家辈在的，一般。
ชิดด้วยยาเปียวตัวมันหรอโอ้โหกูไม่มองหนูเองอ่ะลุลุกขอท่าลุตั้วลุมรู้ป่ะโอ้ยนั่นไม่เอาไม่ยอมไม่หัวเรื่องเนี้ยอังตุรุตัวหนูเนี่ยยังพิเศษสิรู้พี่อะไรหรอกว่ะเขาเดี๋ยวโอ้จันโอ้เนี่ยมีตัวเนี่ยอยู่ตั้งแต่สกับพี่เนี่ยที่เขาเนี่ยยาเปียตั้งนานแล้วใช่ละโอ้จันโอ้เปียตั้งนานแล้วจันโอ้ที่แค่ไหนมาเลยแต่แม่จันโอ้พี่เนี่ยจันโอ้มีตาจูสกามอกับพี่ละเนี่ยจันโอ้ที่แค่ไหนลุชาไปเลยละชิดด้วยอ
ဒါပေမဲ့ဟိုမေသူနဲ့ကျွန်တော်နေရကြငင်းရတိုင်းတန်ဟောင်းစင်ဖြစ်ခဲ့ကြတယ်ငယ်တငယ်ချင်းနေဆိုတော့ဟိုပြီးတော့သူကလည်းကျွန်တော်တန်ဟောင်းစင်အရင်ကြည်တာဟိုသူ့တော့ကျွန်တော်တန်ဟောင်းစင်မပြတ်နိုင်ဘူးကိုချွေးရမင်းတို့နှစ်ယောက်ရဲ့တန်ဟောင်းစင်ကိုငါသိပါတယ်ကွာအေးပြီးတော့သူ့ဖေရဲ့အတ္တတွေကိုလည်းငါသိနေသေးတယ်ဘဝေးမကြည့်နဲ့မင်းဖေကိုပဲကြည့်သူတို့ကြောင့်မလို့မင်းဖေထောင်ကြခဲ့ရတယ်ထောင်ထဲမှာပဲနေမကောင်းဖြစ်ပြီးတော့အသက်ပါဆုံးရှုံးခဲ့ရတယ်မင်းလည်းတကောင်ကျွတ်ဖြစ်ခဲ့ရတယ်အဲ့ဒါကြောင့်မလို့မင်းကိုသူတို့နဲ့ကင်းကင်းနေခိုင်းတာပါကွာဟုတ်ကဲ့ပါကိုချွေးခုလိုမျိုးသတိပေးတာကျေးဇူးတင်ပါတယ်ကျွန်တော်နောက်ဆိုလို့ရှိရင်သူတို့နဲ့တက်နိုင်တဲ့လောက်ခင်းအောင်ကျွန်တော်နေပါမယ်ပြီးပါကွာအေးပါငါလည်းမင်းတို့လိုဘွားဆိုးမှဆိုလို့သတိပေးနေရတယ်ဟုတ်ကဲ့ချွေးကငါလည်းသွားကြချွေးသွားလိုက်အောင်对不起哦不起哎明天前嘛老老公的说他家里来了哦好的呀姑娘你啊都前天嘛你少着嘛不如的啊前天前都看到老老公的呀哎哎那没你一场也杀一刀也先毕业了毕业了就那吊车说了爸妈是没毕业的讲不起吧吊车的妈妈先毕业的说不定ရင်တကယ်လူများအိမ်အောင်ပြုပြီးတော့အိမ်အောင်ဦးစီးလုပ်မယ်ဆိုရင်တော့ခက်ခဲတွေရှိလာနိုင်တယ်နော်ကျွန်တော်မှအိမ်အောင်ပြုဖို့လည်းအစီအစဉ်မရှိသေးပါဘူးကိုချိုကြီးဟာဟင်ဒါပေမဲ့ချစ်သူကြီးသားရှိနေပြီဆိုရင်တော့မင်းအချိန်မရွေးအိမ်အောင်ကျသွားနိုင်တယ်လေဩကိုချိုကြီးလည်းကျွန်တော်မှဒီရွယ်ထိကြီးသားတော့ဟာမှမထားရသေးဘူးမင်းကွာညာစရာမရှိငါလာညာနေပြန်ပါပြီဩကိုချိုကြီးဟာကျွန်တော်ကိုချိုကြီးဘာဖြစ်လို့ညာမှာတော့ကိုချိုကြီးကကျွန်တော်မိဘရေမရှိကြတဲ့ကကျွန်တော်ကိုမိဘလိုအုတ်ထင်းသူတယောက်အနေနဲ့ပြုစုဆောင်ရှောက်ခဲ့တာမို့လားကျွန်တော်မလင်ရပါဘူးဗျာလိန်လည်းမလိန်ရပါဘူးတကယ်လို့ကိုချိုကြီးမယုံဘူးဆိုလို့ချင်းကျွန်တော်ချိန်ပြမယ်ဗျာမချိန်တော့မချိန်ပါနဲ့ကွာငါမင်းကိုယုံပါတယ်ဟုတ်ဒါဆိုဘာဖြစ်လို့မေသူကငါ့ကိုမင်းနဲ့တွေ့ဖို့လာချိန်ခိုင်းရတာလဲဟုတ်မေသူကကျွန်တော်တွေ့ဖို့ကိုချိုကြီးကိုချိန်ခိုင်းတယ်ဟေးဟုတ်တယ်မနေ့ကစံသက်ကိုမေသူပါလာတယ်သူမိဘရဲ့လက်မှာငါနဲ့လာတွေ့ပြီးတော့ဟိုမင်းကိုညနေ3နာရီလောက်ကြာရင်ဟိုရွာထိပ်ကအကျော်ပင်တန်းမှာစောင့်နေဖို့ဆိုပြီးတော့ငါ့ကိုချိန်ခိုင်းသွားတယ်အဲ့ဒါဘာသဘောလဲ။ဟောဟိုဒါတော့သူနဲ့ကျွန်တော်နဲ့ငယ်တငယ်ချင်းနေဆိုတော့မတွေ့ရကြလို့တွေ့ချင်လို့ဖြစ်မှာပါ။အေးအေးတငယ်ချင်းဆိုရင်တော့အเจ้าမဟုတ်ပေမဲ့ထိုက်တဲ့တစင်တက်မယ်ဆိုရင်တော့မြင်ပြဿနာရှိတယ်နော်။အေးလူကြီးတယောက်နေနဲ့မင်းကငါဆုံးမရမယ်ဆိုရင်အစိတ်ရှိတဲ့တတော်ကိုတလန်ကွာနေရှောင်ရတယ်တဲ့။အေးဥကြိုရှိတဲ့တတော်ကိုတော့ဆယ်လန်ကွာနေရှောင်ရတယ်။ပြီးတော့ပတ်စံရှိပြီးတော့လူစိတ်မရှိတဲ့ဥထွေးကျွယ်လိုလူမျိုးရဲ့တမီးကိုတော့မင်းတဘွားလုံးရှောင်တာအကောင်းဆုံးပဲကွာ။ဟုတ်ဟုတ်ကဲ့ဖြစ်နိုင်မယ်ဆိုရင်တော့မင်းသူနဲ့မပတ်သက်ချင်ပါနဲ့ကွာကဲအဲ့ဒါဆိုလဲငါသွားတော့မယ်ဟုတ်ဟုတ်ကျတဲ့ကိုကျော်ကြီးကဘာလဲပြောပါဟောမိသူကဟိုညက်နေကြလို့ရှိရင်ငါနဲ့တွေ့ကျင်တယ်တဲ့ဟိုအဲ့ဒါချိန်ခိုင်းလို့ဆိုပြီးလာပြောတာဒါဆိုရင်မင်းနဲ့မိသူနဲ့ကခင်ဗျမင်းရလေကွာငါနဲ့မိသူကတကယ်ချင်းနေဆိုမင်းသိရတဲ့နဲ့အခုတော့မှဟိုမှာကိုချိုကြီးကသူနဲ့မပတ်သက်ဘူးငါ့ကိုဆုံးပါကွာအဲ့ဆိုမင်းကချိန်ထားနေအောင်မသွားတော့ဘူးဩမသွားလို့တော့မကောင်းဘူးလေကွာဟိုပြီးတော့မိသူကငါ့ကိုဘာပြောချင်လဲဆိုတာလဲငါလည်းကြားချင်သေးတာပေါ့ပြီးတော့နောက်ဆုံးအနေနဲ့ဖြစ်ဖြစ်တော့ငါတော့တွေ့လိုက်ပါအောင်ပါကွာချစ်သေးချစ်သေးမင်းမလဲနော်လူကြီးစကားကိုတော်တော်နားထောင်လာဟာခင်ဗျအခင်ဗျမင်းရလေကွာခက်ခက်တော်တော်လှုပ်ဆက်ချက်လို့ငါလည်းညနေတော့တွေ့အောင်အေးပါကွာမေသူနေငါ့ကိုတွေ့ဖို့ချိန်နေဆိုတာဘာကိစ္စရှိတော့လဲငါမျိုးတတိယလို့လေဟာ
你那俺们对呀，不老家味嘞哈。不嘞，你俺好对你妙啦，对我们对行啦。现在俺们那样么对呀，别搞嘛哈。俺老妈哎呀，你爷说没拉给的呀呗，七对，你也怕骗你。但你那都亲戚家，你也别叫，俺们那样要担忧着你呀。俺最近没面见老哥，忙的家里呗。哎呦哈！过去呢，你那俺那么对人高没？啊，俺平呢，撇得别的难呢，俺老娘也担忧着呢，怕啥路嘞哈？啊！俺老哩，俺老娘也担忧着哟，不如你呢，慢慢撇撇难哟哈。阿嘞，你不嘛担忧着么撇吧？你也撇我不老白摸摸，俺娘都摸不了。阿妈来问看，妈来你有得你妈没得病吧？阿拉把皮都来得了。嗯，阿别病没嘞哈，你表妈病嘛不？嗯，阿来没表得包卡，他们阿弟家生啥子了？阿你有亲人没病呀？哦，你用好变亲人来？嗯，你阿来表没表得同地有啦？哦，我阿来着阿来拿没来过，阿弟家着你用阿变亲大伯弟，你好变亲人来了？哈，阿没地有。你们表得不说嘞？阿伯是表妹哈，你看阿英的嘛，没人信。你们要无所留情，阿英要快表妹，你问进不啦？嗯，你看嘞，我表的不嘛，表的不呢，表妹表的，他拍都七星追加到了，喏。追了么加完嘞哈，你没看到嘛？走路，阿盼他们呢。啊，对嘞。不了解对，没表公也算，你弄你阿哥，恐怕这个七度七大家来是个宝宝，好了。好。好吧，嘞，过去。我啥米都见到大队员了，老宋的呢，大队已经收皮了，见到都大队给了吧。我要这看见了，见到这要不罗嘛，今天妈妈看他那年收，见到你要吃多一批大家了吧。我过去也是看我见到那么长那么红呢。没有看他这个俺哪来那嘛的瓜？大妹妹，明天要给谁接了？俺队比较人力的嘞瓜。那哈老过去呀，都是那话跟俺俩单位系列住的嘛啦。苦了，都没家婆也过了，三男没大表。哎，但有人系列都进七度表的，没三母做表妹，现在都也都没有亲妹的了，三奶奶过。这怕个七度，这怕个现度，哎咯，七度也不话啊，暑假不干了，没路大没路大，骗你妈说了，俺表你也啦过。他说那边。七度啊七度，现在现在都是包他的，都来得了，刚刚来他来，别家没跑啦阿表。俺俩么偏难过，第七度那年度啊，俺妈么到屋送那种牛包哩，我啊都要打发装的啦阿瓜。你这个路面七度呀的，乌车脚包嘛，都年度了都包么他到屋送那种牛包瓜。该七度没有俺妹妹，明年没度呢，估七度的皮多加皮熟了，没度也一批乌车脚包嘛，没不落都包他的了。乌车脚有三没一脚了，不落你那边皮皮，不都讲么皮皮，真咯，这真倒蛮好。这年年的亲戚嘛，都能知道呢，太太对了来看家的。你都见到爸妈家的那嘛子了呗？见到明叔找你阿妈不？哎，老孙哦，明叔找你比把子了呗？俺特别叔找不亚了嘛？大妹，俺叔找你比你没了，俺让不听。把壶不敲呢？啊，我把壶。要养了我，留住了我来可以喝不？谁来呢？我看我老面呀，他们那管家伙提供了些皮啊。没弄搞呢呀，得看阿爷讲把话说的喽。留住伢呢，好母为生产的家了，没错。对呀，你讲亏了哪样？我是他们送的。把高那老婆拉来读啊，他亏好那出皮就出皮了。高那老婆拉来读啊了，还得亏哦。那女有便宜没便宜嘛？哦，对呀。我送嘛了。
เฮ้ยมาพี่ละมาพี่ละบาพี่มาเลยโอ้ชิดมีเรื่องอีกมาละช่องนี่เอาเรื่องไปเป็นอะไรกันล่ะโอ้คุณเป็นมาได้ก่อนตัวอะไรนี่ซ้ำอ่ะที่ก่อนบาพี่ลงงานรู้เองเอาละช่องนี่อ่ะโอ้ด่าเราเชื่อมาเลยกว่าช่วยเสนอเว้ยสิมาทุยลูกจริงหรือเปล่ามาสิที่อะไรชิดที่ก่อนจะมาเสวยงานเนี่ยไปอยู่ตายอยู่เพื่อนไหนมาเมื่อไปอยู่ละสาชีจริงหรือเปล่าเอ้ยว่ะที่ก่อนเลยไปบอกไปเชื่อมาหนูพี่มาเลยไม่ติด พ่อรีเซนด้านนี้เหรอพ่อเอ็มเข้าไปเอาไหมตั้มมี่ไม่ได้คุยกับว่าเอาไหมโอ้เอาไรแต่ชิดด้วยเนี่ยกินเงินเชียนนี่บ้างตรงเนี่ยไม่รู้มีด้าสัวกับพ่อยันนี่ตั้มมี่ตีไปตั้มมี่ตีไปเอ็มเอ็มทำไมแม่ชิดด้วยเนี่ยตั้มมี่ยังเงี้ยกันเลยแต่ยังเจ้าจ้าเราเปลือยเราเพี้ยมเลยตั้มมี่รู้ยังเงี้ยตั้งเงี้ยจริงแต่ยังเจ้ามีน้าเลยวะถ้าเป็นแม่ที่เรื่องชิดเสร็จดูแลแม่สวยลูกจีมีบารีเอ็มมองนี่อากาศได้ยังอยู่
ตมี้อ่ะกูทิ้งช่วยเยตมี้เลยไอ้หลูเว้ยชิดตัวอย่างเลยออนไลน์อ่ะตาใส่หน้าบ่ตมี้โหมิอ้างซ้ออาจารย์เนี่ยไปอ่ะมั้ยสวยงาตมี้ได้ไอ้หนองผู่ไล่ป่ะล่ะหึไอ้หนองผู่อ่ะมั้ยตมี้อ่ะบดุเนี่ยไอ้หนองผู่อ่ะมาแหละเนี่ยตมี้อะเมรุอณีทาเนี่ยตมี้โหใส่ဝင်ซาปีกั้นลั้นเนี่ยดูดิอะหมายอีป่ะไอ้ที่แท้อ่ะมันตื่นตัวอ่ะช่วยพี่โหไอ้หนองผู่ไล่ป่ะล่ะหึตมี้ตมี้อิ่มมาบ่เว้ยเน
ain't no you, same ones I was with. A cheerless, same ones I was. A two tipsy, unlie it, that chit you. Long was same ones I was near you. I mean, a new new dumb beer. Give me a tenant that he be like me. Nale, laddie. How can I make? ลั่นมาล่ะมิดูลั่นน่ะบ่อะตันไม่ไปมาไปเนี่ยสิไม่สู้บ่เนี่ยมิดูเอ้กูก็มิดูดิฉิโลจีเสร็จไล่ตาจีเสร็จไปอ๋อชินเนี่ยจะมาเนี่ยพาสายนูเลยสกาเอาป่ายซูป่ายเนี่ยไม่เปล่าเนี่ยเนาะมิดูอะไรกว่ากูไม่สายมิเม้นอกสายใส่มาบ่ชินเนี่ยชื่อไอ้ไส้กู้เนี่ยมีช่าวเปล่ามิเนี่ยพี่แล้วไอ้มากวางดูแล้วไม่ใช่กูมิดูอะไรกว่ากูอึลอยู่เนี่ยไม่ทุบบ่เนี่ยกูมิดูกูงงๆเลเล่กว่าฉิเนี่ยเลยสว่ามิ
လူဘွားဆိုတာအမြဲတမ်းပြောင်းလဲနေရလေဟိုအရင်ကြည့်မရပါနဲ့အခုကြည့်လို့ရရင်ရမှာပေါ့အခုလည်းကြည့်မရဘူးနောက်လည်းကြည့်ရမှာမဟုတ်ဘူးကိုချွေငါမင်းအောင်ရောက်ခဲ့သေးတယ်ကွာမင်းကဘလို့မှရှာမရတာနဲ့နောက်ဆုံးခင်မောင်ကမင်းဒီချန်ထဲမှာလှုပ်လှုပ်နေတယ်ဆိုလို့ငါလိုက်လာခဲ့တာဟိုကျွန်တော်ဘာခိုင်းစာရှိလို့လဲဗျာငါတော့မင်းကိုခိုင်းစရာမရှိပါဘူးမေသူကစာပေးခိုင်းလိုက်လို့လေမေသူစာပေးခိုင်းလို့ဟုတ်တယ်အော်ဘာများရေးကြည့်လို့လည်းမသိဘူးနော်ဟုတ်ကွာချစ်သူနှစ်ယောက်ကြားမှာဟိုကိစ္စတွေအရေးကြီးတာတွေထိုးထိုးထူးထူးတော့မလိုပါဘူးတတိယရယ်ဆိုုံနဲ့တင်တွေ့ဖို့တော့ကလုံလောက်နေပါတယ်ချစ်သူนี่ง่าตุ้ยจินแล้วยัวไถก็อจอเป็นแน่ก็สอดเลยเมธีง่าไม่เลยมนุษย์2หยกจาอองซวยไปย่าละเหลือတော့ไม่เหลือวูฮะโหตมุกกะติงกีโหบลูบะซัดแท้อ่ะนี่วิสัทโทเนอองซวยไปเนี่ยตะโหลเวอันเดียร์တော့มะดาโหมิงแลอสาแลซา4ตันแลน้าถองโหตรุโหลหลูเนี่ยปะสันดาရှိดาหลูไส้ก็တော့ရှိดาမဟုတ်ဘူးเนาะဟုတ်มนุษย์2หยกจาน่ะตีလို့ก็တော့มิงก็ก้องๆทุกข์ไปมาโอเคป่ะกูช่วยจนตั้วตรีลาตรีเนี่ยหนีไปมั้ย
ဟုတ်အခုလို့စာလာပြီလေကျေးဇူးပါပဲနော်ရပါတယ်ကွာငါသွားလိုက်အောင်မလားဆိုစစ်စစ်ဟာလေဒီမတွေ့ရရဲ့ဒီမှာဆိုအရင်တတိယရတယ်ထင်တာညောင်းတော့တတိယရတယ်တတိယထဲတောင်ပို့ပါလေမတွေ့ရဲ့ဘာနည်းကိုတနည်းမတွေ့ရဲ့ဘလို့မမီနိုင်ဘူးဟာအရင်ကိုတွန်းတယ်ဒါတော့စကားတက်တယ်ဖြစ်ကုန်တယ်အမေမမကြီးကတိုက်ဆိုင်လို့ပြောနေရှိရတယ်။နေရာမှာချစ်ရတဲ့မိသားစုရှိတယ်။အားတကောင်ချွတ်တယ်။ချစ်ရတဲ့သူဆိုလို့တလောကလုံးမှာနေတယောက်တည်းပဲရှိတာ။အဲ့တော့နေရောဘယ်လောက်ထိချစ်မလဲဆိုတာနေစင်းသားကြည့်ပေါ့မိသားစု။ဟုတ်တယ်။နေခုလိုမျိုးတကောင်ချွတ်ချစ်ရငါဖြေပြောပါရစေ။ဒါနဲ့နေအခုရောငါဖြေကိုဘယ်လိုသဘောထားလဲ။ဒီချိန်မှာအစင်းရစီအတွေ့လည်းမတွေ့ချင်ဘူးပါ။နင်းနဲ့တွေ့ရတဲ့ချိန်တိုင်းမှာအဘာဘူးမှမစင်စားချက်ပါဘူး။နင်းနဲ့ငါနဲ့နေ့တိုင်းဘယ်လိုတွေ့အောင်ကြိုးစားရမလဲဆိုတာပဲ။ငါစိတ်ထဲမှာရှိတယ်။ချိန်တိုင်းကဘာမှမတွေ့ချင်ဘူး။ဟော။你也读来呀七对都是我阿路你拿下来哈都是我平年过有多大人阿路为阿路麻烦不如留下来没事阿你有没有困难过啊阿你有没有困难过啊你妈也是在这里是来阿陪我也是在这里我还没有去过你陪我也是在妈妈抱老哥人我也是在妈你输了啦奶奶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 奶ဟုတ်သားပဲဦးလေးရအခုကျွန်တော်တို့ကဘီယာသားပြန်လာပါတယ်လို့ဦးလေးအမှန်တိုင်းပြောတာရင်ဟိုကျွန်တော်တို့ဦးလေးကိုမယုံသေးရချက်တော့မှာပေါ့မင်းတို့ကလေမနက်ဆိုလက်ဖက်ရည်ဆိုင်နေ့ရက်ဆိုဘီယာဆိုင်ညဘက်ဆို KTV သွားရတာနဲ့အလုံးလုံးပဲချေရောရှိသေးရလားကွာဟမ်ကျွန်တော်ကသတိထားပဲဖြစ်ရယ်ဘာလို့လို့ဆရာလို့လို့လဲပြီးတော့အခုလို့ငယ်တုံးရွယ်တုံးအချိန်မှာပဲလွတ်လွတ်လပ်လပ်ပျော်ပျော်ပါပါနေရတာဖြစ်ရယ်ပြောတော့ငါမပြောပါဘူးကွာဒါပေမဲ့အများနဲ့ပြောချင်တယ်ဆိုရင်တော့အလုံးလုံးဖို့တော့လိုတယ်ကွာနားလေအလိုတော်ခုမှပဲသူတော်ကောင်းကြီးလှုပ်ပြီးကျုပ်သားကိုဆုံးမနေလိုက်တာကျုပ်သားဆိုးတယ်ဆိုတော့ရှင့်ကိုမမိပါဘူးတော့မင်းကြီးသူငါသားကဆုံးမနေတဲ့ဟာရှင့်ကတော့ကာစီကာစီမလုပ်ပါနဲ့ဆုံးမခြင်းလဲဆိုလဲရှင့်ဆောင်နွားလားဖြောင်မြောက်သွားရတယ်ငါကဘလို့သွားသွားဟာဒီမှာသားသမီးကိုမိဘဆုံးမတာဒါတာဝန်ဝတရားရှိတယ်တာဝန်ရဆိုတော့ဆုံးမမိပါနဲ့အဖေရဲ့သားလည်းသိပါတယ်ตาพี่รู้อะไรอยู่ยောက်ละได้ฉิงใจตาได้เลยมาละมาบ่ဟုတ်တယ်ဒါတော့ကျုပ်ထောက်ခံနေငါตาလေးပြောတာဒီလေဟုတ်တော့ဟုတ်ပါဦးဘယ်ကောင်းလဲဒီမှာ तू อ่ะလေအခုမှပြန်ပြန်တာမင်းတော့ဘယ်ခေါ်သွားမလို့ဟမ်ပြီးတော့ဘယ်ကွာထိုင်ပြောထားငါตาကိုပြောက်ထိုးဖို့လုပ်ပြီးတော့မဖြတ်စည်းကြပါနဲ့ကွာเนาะဒီစားကျွန်တော်တို့ကိစ္စမဟုတ်ဘူးအော်မင်းတို့ကိစ္စမဟုတ်တော့ဘယ်ကွာကိစ္စဦးလေးတို့မိသားစုကိစ္စဟမ်ငါတို့မိသားစုကိစ္စဟုတ်လားဟုတ်တယ်ဟုတ်တယ်ဦးလေးသမီးဟောကချစ်သွေးနဲ့ချင်းတွေ့တယ်ကျွန်တော်အောင်သူ့လာခေါ်တာဟောချစ်သွေးနဲ့ချင်းတွေ့တယ်ဟဲ့မင်းကအဲ့ဒါဘာလို့တခါတည်းခေါ်လာလဲတခါတည်းခေါ်လာပြီးလာပဲလို့ငါခေါ်တော့သူ့အုပ်ထိန်းကမဟုတ်တာပေါ့ဟာအဲ့လိုဆိုတော့ဘယ်ဖြစ်မလဲကွာခုကခေါ်မှာပေါ့ဟိုတော့ကြာဖြစ်နေတာဖြစ်ကုန်မယ်အဲ့တမီးပြန်တော့ပါမင်းကြီးသူအခုလိုဖြစ်ရတာလေမင်းတော့ကြောက်ကြောက်ဖြစ်ရတာဟောကျောင်းနဲ့ဘာဆိုင်လို့တော့ဆိုင်တာပေါ့တမီးမင်းလေးဆိုတာလေမိခင်အောက်ထိုးပါပါရှိရပါချစ်သွေးချစ်သွေးလာတဲ့ဒီခုဖြစ်တော့ရောလေဘယ်တော့ငါတတ်ပါငါတတ်ပါThank you.
Mitu, nengun ni deh. Tapi lo deh, nengan aku lay lah ada. Nana yang ni lo lay. Mahu bawa ha. Nanti orang cikai mie dua. Belum mana nana yang mahu bawa. Tasha Lucy, ni tapi lo ngurah leh ha. Nama iba dia orang lo bawa. Kula suri, pinen mienya. Naja ni, bukan toka yang ni alam dia. Iba sura, tadi mili boma mienya. Si bukan toka yang jadi tu iba. Biro, dekai cuci jalan cuci dulu itu, bila ni ada bermacam dulu kerjaan, aku luai kopi jalan, terus nale mama. Hebat ha, ngah ajar ni, ni nak lagi apa? Tapi mem, aku ni awal ye, siu dua biro, si bukan itu ba. Ba masih bukan yang itu ha, ni si mang ha mama mama jadi biro, logo ni awak jenis saya bawa me. Aku ni awal mengelar unjuk lima, ni aku luai mili jalan. Ni sesiapa yang kami mencium ha, ni pion ni apa yang kami mencium ha, ayo, ni ngau dengan cerita ini, ngau pion dia apa lah. Jangan orang tempio awam ni, seno. Di cek dua surat kau, ni malu untuk cek cek dekem ni dah silo, kau bilam apa nak buat? Hodoh nak uli. Di kau ngengel dia wah uli utai ciri jalan kau. Oh dah uli tu dah lepas hasil apa ni dah? Eh, asal, cuma tu ni dah dokai awak apa kau tajam? Si aku tu je, cuma tu ni dah jari dokai awak apa macam ni na? Masai na, siapa beli ni dah malu kau? Siapa? Cini baru. Cini awak cuma kemau begini. Ha, masai kau na, cini. Kemau dulu baru amal. Lagi tu. Amal lagi sih mau koi, koi nama lagi bu. Cepat. Lagi baru nama. Mitu, ni jauh ni bila. Di kau ni ucap esok, ni jauh lah. Di kau ngaruh mida tu bu, cuit saja lo. Ni ucap hari sah ni lah. Lagi tu. Aku, mimpi yang amal cina dah mana? Tapi yang amal itu cina tak kaya. Mino ni dikira aku, pelajar yang kaya dulu, kudu pelajar aku. Mana aku? Aku kira, saya jual ni mah, belum jadi pelajar pelajar mah aku tiro. Ia dikira ni dia mido aku. Pokok apa kali jauh dah lah. Biro mana tu biro deh? Tetapi lontar konya koran terdeh. Aduh halu jalan tu, mau buang.